ဘုန်းကြီးဥယျာဉ်မော်နေကောင်းချမ်းမာလားဘေးကင်းလုံခြုံရလားခင်ဗျာဟုတ်ကဲ့အဲချမ်းမာရေးလည်းကောင်းပါတယ်ဗျလုံခြုံမှုလည်းရှိပါတယ်ပထမဆုံးမေးချင်တာတော့ဆရာရယ်ဒီနေ့ဟာဆိုရင်တော့ဒါခုခံတော်လန့်စစ်ကျင်ညာတာတစ်နှစ်ပြည့်ပြီပေါ့နော်ကျွန်တော်တို့ဒါနဲ့ပတ်သက်လို့ဟိုပထမဆုံးမေးချင်တာတော့ဒီတစ်နှစ်အတွင်းကိုပြန်သုံးသပ်မယ်ဆိုလို့ရှိရင်ဟိုအောင်မြင်မှုပေါ့နော်အောင်မြင်မှုကိုမေးချင်တယ်တိတိတသာတိုးတက်အောင်မြင်ခဲ့တာဘာတွေများရှိပါလဲခင်ဗျာကျွန်တော်မြင်တာကတော့တိတာထင်ရှားတဲ့အောင်မြင်မှုရတဲ့အနေနဲ့၃ခုရှိတယ်လို့ကျွန်တော်မြင်တာဗျာအဲ့တော့နံပါတ်၁ချက်ကတော့ဒါကျွန်တော်တို့လက်ဗလာနဲ့ရှာခဲ့တဲ့ကျွန်တော်တို့ရဲဘော်တွေဟာဒီတစ်နှစ်မှာတော့ PDF ကိုတက်မတော်ဒေတာအဖြစ်ကျွန်တော်တို့ကြည့်တော့နိုင်ခဲ့ပြီဒီတက်မတော်ဆိုတာလေဒီကောင်ကြီးဘလို့မှနော်ဖြေမိုးမမဖြစ်နိုင်တဲ့အင်အားတရားဖြစ်ပေါ်ထွက်လာ။အဲတော့ဒုတိယတိသာထင်ရှားတဲ့ရလတ်ကတော့ကျွန်တော်တို့ရဲ့မဟာမိတ်တွေပေါ့။အစင်လာကြီးတဲ့တိုင်းသားဒေါ်လာရေးဖွဲ့တွေဒီနေ့ပြည်သူဒေါ်လာရေးမှာခဲတဲ့ဝင်ဝင်တကယ်ကိုစီရေးရကျွန်တော်တို့ရှိတော့ရှိရပြုတဲ့အခမ်းကဏ္ဍဒီအဝင်နေ။နော်တတိယချက်ကတော့ကျွန်တော်တို့ပြည်သူတွေရဲ့စိတ်ဓာတ်ပဲပြည်သူရဲ့ထောက်ခံပါဝင်မှုပြည်သူရဲ့စိတ်ဓာတ်ခွန်အားဒီပြင်လေဒီဒေါ်လာရေးအောင်မယ်ဆိုတော့အတိတ်နမိတ်လို့ကျွန်တော်တို့ယုံကြည်တယ်ပေါ့ဗျာဒီဆုံးချက်ကတော့အင်တာရေးကြည့်တဲ့ဥဒ္ဒတ်ဖြစ်ပေါ်မှုအနေနဲ့ကျွန်တော်မြင်ပါတယ်အဲ့တော့ရှေ့မှာကျွန်တော်တို့ဒီတဲ့ပို့ပြီးတော့အားဆိုင်ပြီးတွန်းရမယ်ဆိုရင်ဒီစီရန်နေရာရောက်ခဲ့စီရန်နေရာဘလူးမမခံကျွန်တော်ကတော့တကယ်ပဲလက်ရှိတော်လည်းအနည်းကလာကိုပြန်ပြီးတော့သုံးသက်ကြည့်တယ်ဆိုတော့ဆရာပြောတယ်ဒီတစ်နှစ်အတွင်းကာလကဒါခန့်စစ်ကာလဖြစ်တယ်တက်တီဆောက်တယ်ဆိုတော့ဒီတစ်နှစ်အတွင်းမှာကျွန်တော်တို့ဒီတပ်ဖွဲ့ဝင်အင်အားပေါ့လေ PDF တပ်ဖွဲ့ဝင်အင်အားဘယ်လောက်ထိများစုဆောင်းနိုင်ပြီလဲတရင်တပ်ဖွဲ့တွေဘယ်လောက်ထိစူစီဖွဲ့စည်းထားနိုင်ပြီလေဒါလည်းသိပြရတယ်ဟုတ်ကဲ့အဲ့တော့အခုကျွန်တော်တို့ကာကွယ်ဝင်ကြီးဌာနမှာမှတ်ပုံတင်ပါတယ်စီရင်ရာဆိုရင် PDF တရင်ပေါင်း330ကြီးပါ330ကိုအနည်းဆုံးတရင်တရင်မရတချို့တရင်နေဆိုရင်တော့စောပိုင်းနေဖွဲ့စည်းထားတာဖြစ်တဲ့အတွက်တချို့အင်အား500ကျော်တဲ့တရင်နေအနည်းဆုံးလက်ရှိကျွန်တော်တို့မပုံတင်ထားတဲ့ PDF အင်အားက6000နဲ့6000ရာရှိပြီလို့ပြောလို့ရတယ်။အဒီပြင်ကျွန်တော်တို့ဒီသကံပြောက်ကြားဖွဲ့နေတယ်ရှိသေးတယ်။အဒီထဲမှာကျွန်တော်တို့ပကဖတွေပါမယ်။ LDF တချို့လည်းပါ။အဲ့တော့ဒီအင်အားကလည်း PDF အင်အားရဲ့အနည်းဆုံးနဲ့ဆရှိလိမ့်မယ်လို့ကျွန်တော်ပြောခြင်းဒီလိုမျိုးလက်နက်အားကိုပြီးတော့မှအနိုင်ကျင့်ပြီးတော့မှနော်တပ်ဖြတ်နေတဲ့စစ်တပ်ကိုဒီအနိုင်ယူဖို့ကလက်နက်တပ်ဆင်ရေးရလဲအဓိကကြတဲ့ခါကြတော့ဒီ MOD အနေနဲ့ကဒီတိုင်းရင်တပ်ဖွဲ့တွေအပေါ်မှာဒီလက်နက်တပ်ဆင်ပေးတာပြီးရင်ဒီမဟာဗျူဟာမြောက်ပေါ့နော်ဒီလက်နက်ငယ်တွေအပြင်ပုံဝင်လင်းလင်းပြောရအောင်မဟာဗျူဟာမြောက်ဆိုတာဒီလေရင်ပစ်လို့လက်နက်တွေပိုင်ဆိုင်နိုင်ရေးစသဖြင့်အခြေအနေနဲ့ပတ်သက်လို့လည်းသိပြရသည်ခင်ဗျဟုတ်ကဲ့အဲ့တော့ကျွန်တော်တို့လည်းနေတူပါပေါ့ဗျာကျွန်တော်တို့ရဲဘော်တွေပူဇော်တာကတော့အဓိကကအမြင်ဆုံးလက်နက်တပ်ဆင်ပေးဖို့ပဲအဲတော့ကျွန်တော်တို့ရဲ့ရဲဘော်တွေရဲ့လိုအပ်ချက်ကိုလည်းကျွန်တော်တို့ကောင်းကောင်းနားလည်ပါတယ်အထူးသောဒါကျွန်တော်တို့ဝန်ခံရမယ်ဆိုရင်တော့တိတ်နဲ့ချီနေတဲ့ကျွန်တော်တို့ရဲဘော်တွေကိုတပြိုင်တည်းကျွန်တော်တို့လက်နက်တပ်ဆင်ပေးဖို့ဆိုတာတော့သင်္ကေတမှုကြီးပဲရှိနေတယ်ဟုတ်ကဲ့လက်နက်လုံးလောက်တပ်ဆင်နိုင်လို့ဆိုရင်ကျွန်တော်တို့အားလုံးလည်းနားလည်ပြီးအဓိကလိုအပ်ချက်ကရမုံတွေပဲပေါ့အဲ့တော့ရမုံတွေဘယ်တော့လို့အဲ့တော့အခုကျွန်တော်တို့ရေးဆွဲပြင်ဆင်နေတဲ့အာဗျူဟာရဆိုလာမဲ့တမဲ့ကျွန်တော်တို့ရမုံတွေလိုအပ်ချက်ကအနည်းဆုံးအမေရိကန်ဒေါ်လာ300နဲ့300ပါမှာရှိလို့တော့ဒီရမုံတွေဟာတအီအီနဲ့သွားလို့တော့ကျွန်တော်မရအနည်းဆုံးနောက်ထပ်4လအတွင်းမှာကျွန်တော်တို့အမေရိကန်ဒေါ်လာ300လောက်ရဖို့လိုတယ်နောက်ထပ်လေးလအတွင်းမှာ300လောက်ရဖို့အတွက်လည်းကျွန်တော်တခါသေးပေါ့ဥပီကိုကျွန်တော်တောင်းဆို
အဲ့တော့ဒီရံမုံတွေရလာရင်ကျွန်တော်တို့ပါလို့မှာအနည်းဆုံးနောက်ထပ်ကျွန်တော်တို့မောင်းမြန်တဲ့နှစ်သောင်းတက်ဆင်ဖို့ကျွန်တော်တို့ပြုစားပါမယ်အဲ့တော့မောင်းမြန်ရှိုံနဲ့လည်းတကယ်ကျွန်တော်တို့တံမြန်ထူးစစ်ဆင်နွှဲနိုင်ဖို့ဆိုတာမလုံလောက်သေးဘူးကျွန်တော်တို့ဖြည့်စည်းရမယ်စစ်လက်နဲ့ဒီကိုရှိလေဦးသူတို့ပြန်ဘူးလူပြောများတဲ့မမတွေပေါ့အဲ့တော့ကျွန်တော်တို့ခြေမိုးရေးလက်နဲ့လက်နဲ့ကြီးဒါတွေကိုလည်းကျွန်တော်တို့တတ်ဆင်ရမှာဖြစ်အဓာတော်မှကျွန်တော်တို့လက်ရှိရှိနေတဲ့ဒွန်လိုင်းအင်အားအားလုံးရဲ့ရာဂိုင်းတို့ဒစိတ်တစ်ပိုင်းကိုပဲလက်နဲ့တတ်ဆင်ဖြစ်တစ်ဖက်မှာကျွန်တော်တို့ကိုယ်တိုင်တီထွင်ထုတ်လို့မှုတွေနဲ့အားဖြစ်ရမှာဒီလုပ်ငန်းတွေအားလုံးကိုကျွန်တော်တို့အကောင့်ထဲပေါ်နိုင်ဖို့ဆိုရင်ရမုံငွေလိုအပ်ချက်အနေနဲ့ကတော့ဒါမဲ့၄လအတွင်းမှာကျွန်တော်တို့အနည်းဆုံးတန်းတရာရှိလိမ့်မယ်လို့ဒီအားကိုလည်းကျွန်တော်တခါတည်းပြောလိုပါတယ်ဒီနေရာမှာလေရင်ပြစ်လိုပစ္စည်းမျိုးကတော့ကမ္ဘာလုံးတိုင်းတာအနေနဲ့ကိုကန့်သတ်ထားတဲ့ပစ္စည်းမျိုးပဲဖြစ်တယ်အထူးသောထိုက်တဲ့လည်းမြကျွန်တော်တို့ဟန်တားနိုင်တဲ့အထူးသဖြင့်ကျွန်တော်တို့ဂျင်လီမျိုးကိုဟန်တားနိုင်တည်တယ်သူတို့ထောက်ဖို့ရောတိုက်ခိုက်ရေးရောလုပ်နေတဲ့ရဟယင်မျိုးတွေဟန်တားနိုင်တဲ့လက်နဲ့ကျွန်တော်တို့ထိုက်တဲ့လည်းမြရှိနေဝန်ကြီးရှင်းပြသွားတဲ့ဒီတော်လန်ရေးအတွက်ရမုံငွေလိုအပ်ချက်ပေါ့နော်ဒေါ်လာတန်း300ဆိုတဲ့ကိစ္စအကြတော့ဒါလာမယ့်တစ်နှစ်အတွင်းကိုပြောတာလားခင်ဗျာဘာလို့လဲဆိုတော့ဒီနောက်၄လလောက်အတွင်းမှာဒီတန်းတရာလိုတယ်ပေါ့နော်အဲ့ဒါဒီမောင်းမြတ်1000ကိုတက်ဆင်ဖို့အတွက်ကြိုးစားမယ်ဒီတန်းတရာနဲ့ဆိုတော့ဒီလိုအပ်ချက်ဒေါ်လာတန်း100နဲ့တန်း300ကြားဆိုတာကလာမယ့်တစ်နှစ်အတွင်းကိုဆိုလိုတာလားခင်ဗျာဟုတ်ပါတယ်ဟုတ်ပါတယ်လာမယ့်ဒေါ်လာရေးတစ်နှစ်ပေါ့နော်ဒီအတွက်ကျွန်တော်တို့ရည်ရွယ်ပြီးတော့မှလိုအပ်ချက်ကိုပေါ်ထုတ်တာဖြစ်မှာဆိုတော့ဒီတစ်နှစ်အတွင်းမှာတော့ကျွန်တော်တို့ဒီတက်ရင်ပေါင်း300ကျော်ကိုလက်နဲ့တက်ဆင်ပေးနိုင်မှုကရာဂန်တော့အဖြစ်ဆိုရင်ပေါ့နော်ကျွန်တော်အနည်းချုပ်မယ်ဆိုရင်ဘယ်လောက်လောက်ပြည်သူအသိပေးလို့ရမလဲခင်ဗျဟုတ်ကဲ့အဲ့တော့ဒီကိစ္စကတော့ဒါကျွန်တော်တို့ဖြည့်ရေးဆိုင်ရာမျိုးပဲအတဲ့ကိစ္စပြန်အဲ့တော့ဒီကြတော့ဟိုကျွန်တော်မဖြည့်နိုင်တဲ့အတွက်ဒါကိုနားလည်ပြီးပါဟုတ်ကဲ့ဘူးတော့လက်ရှိကျွန်တော်တို့ရဲ့ခင်ဗျာကျွန်တော်တို့ရဲ့လက်နဲ့တက်ဆင်နိုင်သွန်းကအခုမဟာဗီဝါခံစစ်ပျောက်ကြားစစ်ကတော့ကျွန်တော်တို့နိုင်နိုင်နေနေဆင်နွှဲနိုင်ပြီလို့တို့ပြောလို့ရလက်ရှိကျွန်တော်တို့ပြင်ဆင်နေတာကတံပြန်ထူးစစ်အတွက်အဲ့တော့ဒီနေ့ဒီအချိန်ကိုတံပြန်ထူးစစ်အကျိုးကာလလို့ကျွန်တော်တို့မှတ်ယူလို့ရအဲ့တော့တစ်ဖက်မှာကျွန်တော်တို့ပျောက်ကြားဆုရှာမှုကိုလည်းဒီတဲ့ပို့ပြီးတော့ကျွန်တော်တို့ရှင်းတယ်လို့မယ်အတစ်ဖက်မှာလည်းလိုအပ်တဲ့ကျွန်တော်တို့တံပြန်ထူးစစ်တွေလုပ်နိုင်ဖို့ပြင်ဆင်မှုတွေဒီနေ့ဒီချိန်တပြိုင်တည်းကျွန်တော်တို့ဆက်တယ်နောက်တစ်ခုကတော့လေကျွန်တော်တို့ဒီဒီမဟာမိတ်တွေနဲ့ဒီချိတ်ဆက်ဆောင်ရွက်မှုအခြေအနေကိုမေးချင်တာပေါ့နော် KIA နဲ့ KNU ဒီဒါကျွန်တော်တို့တော်လိုင်းဒီဒီတက်ဖွဲ့ဝင်တွေကိုเนาะစစ်ပညာတွေသင်ပေးတယ်ဒါကတော့ဒါအများသိတဲ့လေးဝက်ချက်ကိစ္စပဲဖြစ်တာပေါ့လေဒါပေမဲ့အဲ့ဒီအဖွဲ့တွေအပြင်ကျွန်တော်တို့ဒီအင်အားကြီးအဖွဲ့တွေလည်းရှိသေးတာပေါ့ဒီဝါပြည်သွေးစည်းညညရေတက်မတော်တို့ပေါ့เนาะ UWSA တို့လို့အဖွဲ့တွေနဲ့ NUG နဲ့ပေါ့เนาะဆက်ဆံရေးအခြေအနေရောဘယ်လိုရှိမလဲခင်ဗျ PDF ဆိုတာကဒါမနေ့တနေ့ကမှစိတ်တရင်ခံပြီးတော့ဒီဒေါ်လာကြီးထဲမှာလုပ်ကြတယ်သူတို့မှစစ်ပညာဆိုတာလည်းမရှိဘူးအနေမြေလည်းမရှိဘူးလက်နဲ့လည်းမရှိဘူးရံပုံငွေလည်းမရှိဘူးပြောရင်စမှတ်ကတုံညပဲအဒီအချိန်ဒီမှာဆရာရှိကပြောခဲ့တဲ့ကျွန်တော်တို့ရဲ့မအမေဖွဲ့စည်းကြီးတွေရဲ့အကူအညီနဲ့ PDF ဆိုတာဖြစ်တည်ခဲ့ရအဲ့တော့မဟာမိတ် ERO တစ်တည်အထက်မှပါဝင်လာဖို့လည်းရှိတဲ့အတွက်ရှိတဲ့အသစ်တွေလည်းကျွန်တော်တို့ဒူးချက်ဖွင့်ပြီးရတာရှိနိုင်တယ်။ဝန်ကြီးကပြောသွားတဲ့အထက်မှာဒီ
အမဟာမေးအရာကိုအဖွဲ့ပေါ့နော်အတ္တတွေပါဝင်လာမယ်ပြီးရင်စစ်တွေသားတွေဒီသုံးခုအပြင်ထပ်ပြီးတော့မှတိုးလာမယ်ဆိုတာဒါနဲ့ပတ်သက်လို့ဘယ်အရာကိုအဖွဲ့တွေပါဝင်ပြီးတော့ဘယ်စစ်တွေသားတွေတိုးချဲ့မယ်ဆိုတာကိုဟိုပြည်သူအခုသိပေးလို့ရပြီလားခင်ဗျာ โอเคโอ้ကျွန်တော်တို့အဲ့ဒီအတွက်ညီနိုင်းဆွေးနွေးမှုတွေဆောင်ရွက်ဖြစ်တဲ့အတွက်အခြေခံလည်းအချိန်ပေးတယ်ဒါကိုတည်ပြီးပြောဆိုပါအဲနောက်တစ်ခုကတော့ဒီကျွန်တော်တို့ဒီ MOD ပေါ့နော်ဒီအမျိုးသားညီညွတ်အစိုးရရဲ့ကာကွယ်ရေးဦးညီဌာနဖွဲ့ထားတာတော့ဒါစစ်ဒေသကြီး၃ခုအဓိကဖွဲ့တာကိုကျွန်တော်တို့တွေ့ရတာပေါ့လေဆိုတော့ဒီတစ်ခုနဲ့တစ်ခုကြာဘယ်လိုတွေချိတ်ဆက်ဆောင်ရွက်
လွမြောက်နေမြေလိုမျိုးတစ်ခုဟိုဖော်ဆောင်မှုရောနှီးစက်နေပြီလားခင်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့စစ်ဓိတဆိုတာကတော့အဓိကကကျွန်တော်တို့မဟာမေအီအာတို့ရဲ့ပူပေါင်းပါဝင်မှုနဲ့ဖွဲ့စည်းတာလက်ရှိအချိန်ဒီမှာကျွန်တော်တို့စစ်ဓိတသုံးခုဖြစ်ပိုင်းခြားပြီးတော့တောင်းဝင်ဖွဲ့ဝေလုပ်လုပ်ကြတယ်ရုရှားမီးတဲ့လွမြောက်ဒေသအထာကမကြခင်ကျွန်တော်တို့ပေါ်ပေါက်လာဖို့ရှိတယ်ဆိုတဲ့အတွက်လေကျွန်တော်ဒီပြီးလို့အတီးအတွက်လည်းကျွန်တော်တို့လိုအပ်တဲ့ပြည်စင်မှုတွေအားဆိုင်မှုလုပ်နေပါတယ်လို့ပြောကြပါဝန်ကြီးရှေ့မှာပြောသွားတယ်ဆိုတော့စစ်ကောင်စီကိုအချိန်ပေးလို့မရတော့ဘူးပေါ့နော်ဆိုတော့ဒီလိုအခြေအနေမျိုးပြောတယ်ဒါပေမဲ့တစ်ဖက်မှာကျတော့စစ်ကောင်စီအနေနဲ့ကရွေးကောက်ပွဲလုပ်ဖို့သူတို့အင်မတန်ဆိုင်းပြင်းနေတယ်။နော်လာမယ့်နှစ်2023ဩဂတ်စ်လထက်နောက်မကျပဲဆိုတဲ့အတန်ဒီအခုဆိုရင်လည်းရွေးကောက်ပွဲကော်မရှင်တွေကလှုပ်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 ဆိုတဲ့သတင်းတွေကျွန်တော်တို့ကြားနေရတယ်။ဒီကနေ့တစင်မင်းအောင်လှိုင်ကတမရတက်လို့မဲ့အရေးအယောင်တွေလည်းကျွန်တော်တို့မြင်နေရတာပေါ့လေ။ဆိုတော့ဟိုတော်လန်ရဲ့အလားအလာကဘာလို့လဲဆိုတော့ဒီဘက်မှာတော်လန်ရဲ့အင်အားစုတွေဘက်ကစစ်ကောင်စီကိုအချိန်ပေးလို့မရတော့ဘူးပြောတယ်။စစ်ကောင်စီအနေနဲ့ကကြတော့ဒါကိုအတင်းဇွတ်လုပ်ဖို့လုပ်နေတယ်ဆိုတော့တော်လန်ရဲ့အလားအလာကဘလို့များဖြစ်ပေါ်လာနိုင်မလဲဒီရှေ့လျှောက်မှာထိုးစစ်တွေစမဲ့အလားအလာတွေအခြေအနေတွေဖြစ်လာမလားဒါနဲ့ပတ်သက်လို့လည်းသိပြရစီခင်ဗျာဟုတ်ကဲ့စစ်ကောင်စီရဲ့ဒီရွေးကောက်ပွဲကိုသူ့ရဲ့ထွက်ပေါက်အနေနဲ့ကျွန်တော်တို့စဉ်းစားပြင်ဆင်နေတယ်ပေါ့ဗျာတော့ဒီရွေးကောက်ပွဲလုပ်လို့မလုပ်လို့ကျွန်တော်တို့တော်လန်ရဲ့အချိန်ကတော့နည်းနည်းမှညော့တော့ရမယောယုံမကစစ်ကောင်စီဒါကိုဇွတ်လုံနေမယ်ဆိုရင်ကျွန်တော်တို့ရဲ့ဒေါ်လာရေးကိုတစ်ဖက်တစ်လမ်းကနေတွန်းအားပေးနေတယ်လို့တော့ပြောလို့ရတယ်။ကျွန်တော်ရှေ့မှာဆွေးနွေးခဲ့တဲ့အတိုင်ကျွန်တော်တို့ NUG အနေနဲ့ကောမဟာမိတ်များအနေနဲ့ကောစစ်ကောင်စီကိုအချိန်ပေးလို့မရတော့ဘူးလို့တာကျွန်တော်တို့ဟောပြန်ကြည့်ကြပြီဖြစ်တယ်။တော့ဆက်ပြီးတော့ကျွန်တော်တို့ဆောင်ကြည့်ကြတာအဲ့တော့ကျွန်တော်တို့အနေနဲ့ဒီစစ်ကောင်စီရဲ့ road map ကိုအပြီးတိုင်ချိုးဖျက်ပြီးတော့လက်ရှိကျွန်တော်တို့ကိုယ်တိုင်အင်အားစုများချက်မှတ်ထားတဲ့လမ်းပြပြီးပုံတိုင်းအကောင့်ထဲပုံနိုင်ရေးတွဲကျူပန်းတော်မှာဖြစ်ပါလေလို့ပြောကြတယ်ဟုတ်ကဲ့ဟိုအခုလို့ပေါ့နော်ချိန်ပေးပြီးတော့မှဖြေချပေးတဲ့ဝန်ကြီးဥယျာဉ်မှုကျွန်တော်တို့မြန်မာနိုင်ငံကနေကျေးဇူးအထူးပဲတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်အနေနဲ့လည်းမြန်မာနောင်ကိုအထူးကျေးဇူးတင်ပါတယ်